ပရိသတ်များအလုံးမဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မှတော့2022ခုနှစ်နိုဝင်ဘာ10ရက်နေ့မွန်လွဲပိုင်းမှာထုတ်ပြန်ကြတဲ့နောက်ဆုံးရမိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ယနေ့မနက်9နာရီခွဲတန်ဒီမိုးလေဝသတိုင်းထွာချက်အချင်းကျုပ်ရာလွန်ခဲ့သော24နာရီအတွင်းကပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်တို့မှာအများအားဖြင့်တာယာခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်ထွန်းခဲ့ပါတယ်ညပူချိန်တွေမှာရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနိုမာလာရဲ့ပြင်းမြပူချိန်အောက်5ဒီဂရီစင်တီဂရိတ်မှ6ဒီဂရီစင်တီဂရိတ်ဒီရောင်းတိုင်းဒေသကြီးမှာနိုမာလာရဲ့ပြင်းမြပူချိန်အောက်3ဒီဂရီစင်တီဂရိတ်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနိုမာလာရဲ့ပြင်းမြပူချိန်တော့1ဒီဂရီစင်တီဂရိတ်ရောင်းနေခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနိုမာလာရဲ့ပြင်းမြပူချိန်ခန့်သာရှိခဲ့ပါတယ်ထူးခြားတဲ့ညပူချိန်တွေမှာဟာခါမြို့မှာ3ဒီဂရီစင်တီဂရိတ်ကြောင်မဲမြို့နမ်ဆန်မြို့မိုင်းယံမြို့နဲ့တီတိမ်မြို့တို့မှာ10ဒီဂရီစင်တီဂရိတ်နဲ့ပြင်းဦးလွင်မြို့မှာ9ဒီဂရီစင်တီဂရိတ်တို့ဖြစ်ကြပါတယ်ဘင်္ဂလားပင်လယ်အော်ချီနီယာယနေ့မြန်မာစံတော်ချိန်12နာရီခွဲတိုင်းထွာချက်တွေအရဘင်္ဂလားပင်လယ်အော်နောက်တောင်ပိုင်းနဲ့၎င်းနှင့်ဆက်စပ်လျက်ရှိတဲ့အီကွေတာနီးအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရဝင်းဟာဘင်္ဂလားပင်လယ်အော်နောက်တောင်ပိုင်းတိတိလီငါကမ်းလွန်မှာဆက်လက်တည်ရှိနေပါသေးတယ်အဆိုပါလေပြင်းနဲ့ရဝင်းဟာနောက်ထပ်24နာရီတွင်နောက်မြောက်ဘက်ကိုရွှေ့လျားနိုင်သောအိန္ဒိယနိုင်ငံတမီတာဒူပူတူဂျယ်ရီကန်ချီကိုရောက်ရှိမယ်လို့ခန့်မှန်းရပါတယ်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်နေငယ်ဖြစ်ထွန်းနေပြီးကပ်လီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင့်တင့်မှတိမ်ထူထပ်နေပါတယ်မနေ့ပြမနေ့ထိခန့်မှန်းချက်ရတန်းလိုက်တိုင်းဒေသကြီးမှာနေရာကွက်ကြောင့်မိုးနှင်းငယ်ထစ်ချုံရွာနိုင်ပြီးရွာအညာနှောင်း60ဖြစ်ပါတယ်ရှင်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းတို့မှာအများအပြားတာယာပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်ထွန်းနေပါပါမြမပင်လေပြမလှိုင်းနှင်းငယ်မှာလှိုင်းတင့်တင့်ရှိပြီးလှိုင်းမြင့်မှာမြမကင်ရင်တစ်ချောင်းနဲ့ကမ်းလွန်ပင်လေပြတို့မှာ3ပေမှ6ပေခန့်ရှိပါတယ်နောက်နှစ်အတွက်ခန့်မှန်းချက်အရရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညပူချိန်တွေမှာအနည်းငယ်လျော့နေနိုင်ပါသေးတယ်ရှင်နေပြည်တော်နဲ့နေတွဲအတွက်မနေ့ဖြတ်မနေ့ဒီခန့်မှန်းချက်အရတိမ်တင့်ဖြစ်ထွန်းမှာဖြစ်ပြီးရန်ကုန်မြို့နယ်ဤတွိုက်တွယ်မင်းဖြတ်မင်းတီခံမှန်းချက်ရာတိမ်တင့်တင့်ဖြစ်ထွန်းမှာပါမန္တလေးမြို့နယ်ဤတွိုက်တွယ်မင်းဖြတ်မင်းတီခံမှန်းချက်ရာတိမ်တင့်တင့်ဖြစ်ထွန်းနေမှာကိုမြင်တွေ့ရတာပဲဖြစ်ပါရဲ့ရှင်အီကွေတာဒီမှာရှိတဲ့ပူပိုင်းပစိဖိတ်သမုဒ္ဒရာပင်လယ်ရေမျက်နှာပြင်ပူချိန်နဲ့လေတုဖြစ်စဉ်တွေဟာအာနှင်းငယ်မှာအာတင့်တင့်ရှိလာပြီးလာတင်ကြချေနီကိုရောက်ရှိလာပါတယ်။နိုင်ငံတကာမိုးလေဝသဌာနရဲ့သင်္ချာပုံစံပြုမော်ရယ်တွေရဲ့ခန့်မှန်းချက်တွေရဲ့နိုမာလာတွင်အနည်းငယ်မှာအာသင့်တင့်ရှိသောလာနီညာအဆင့်မှာဆက်လက်တည်ရှိနေတယ်လို့ခန့်မှန်းရပါတယ်။လာနီညာဖြစ်စဉ်ဟာပစိဖိတ်သမုဒ္ဒရာမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော်လဲအဆိုပါလာနီညာဖြစ်စဉ်ကြောင့်အကျိုးသက်ရောက်မှုတွေဟာရေဝူရာအဖြစ်ရှေ့ဘက်မှာလေပွေလိုင်းတွေတိုက်ခတ်ခြင်းနဲ့ဘင်္ဂလားပင်လယ်အော်မှာလေပြင်းရနဲ့ရဝင်းတွေပုံမှုဖြစ်ပေါ်လာနိုင်ခြင်းနဲ့ဒေသချို့မှာညာပူနေတိတာသာရောင်းနေနိုင်ခြင်းစားတဲ့ရာသီဥတုဖြစ်စုတွေလည်းဖြစ်ပေါ်လေရှိပါတယ်။လာနီညာဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေတွေကိုအချိန်နဲ့တပြေးညီဆက်လက်သတင်းထုတ်ပြန်ပေးသွားအောင်မှာပဲဖြစ်ပါရဲ့ရှင်။ပရိသတ်များရှင်။နိုမာလာရဲ့လာလေပိုင်းမှာကပ်ပလီပင်လေပင်ကစပြီးဖြစ်ပေါ်လာတဲ့လေပြင်းနဲ့ရေဝင်တစ်ခုကဘင်္ဂလားပင်လယ်တောင်ပိုင်းကိုဝင်လာပြီးနိုမာ15ကနေ16ရက်နေ့တွင်မှာအားကောင်းတဲ့လေပြင်းနဲ့ရေဝင်မုန်တိုင်းရဲ့တလုံးစင်ကိုရောက်ရှိလာနိုင်ကြောင်းချုပ်တင်ခန့်မှန်းချက်တွေမှာတွေ့မြင်ရပါတယ်။ချုပ်တင်ခန့်မှန်းချက်တိုင်းဖြစ်လာရင်တော့ရွှေမာလေပိုင်းမှာတင်းလာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းနဲ့အေရဝတီတိုင်းတွေမှာအချိန်ကာမို့မိုးရွာသွန်းနိုင်ပြီးတင်းလာရီတိုင်းမှာတော့မိုးများနိုင်ပါတယ်မြန်မာနိုင်ငံအလဲပိုင်းနဲ့ထက်ပိုင်းဒေသတွေမှာတော့နေပူချိန်ညပူချိန်တွေနှင်းငယ်ထက်မှန်ကျဆင်းနိုင်တာကလွယ်ရင်ဖြတ်မှုအန္တရာယ်မရှိတာကိုတွေ့မြင်ရပါတယ်ရှင်နိုဝင်ဘာ16ရက်နေ့က22ရက်နေ့ V3 ကာလာတွင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာပုံမှန်ရွာသွန်းမြင့်တဲ့မိုးပုံမိုးရွာသွန်းနိုင်တဲ့အခြေအနေဟာ50ရာခိုင်နှုန်းထိရှိနေတယ်ဆိုတာကိုလည်းမိထားလို့တော့မရပါဘူးရှင်ဒီလိုထူးခြားလာနိုင်တဲ့အခြေအနေကတက်ကြီးစပားရိတ်သိမ်းချိန်နဲ့တိုက်ဆိုင်လာနိုင်တာကြောင့်ဖြတ်မှုအန္တရာယ်ကိုလည်းသတိထားကြရမှာပါပင်လယ်ပြင်ရေလုံသားလုပ်ငန်းလုပ်ွက်တွေအတွက်ကတော့နိုဝင်ဘာ15ရက်နေ့16ရက်တွေမှာမိုးသက်လီထန်နိုင်ပြီးလေပြင်းတိုက်ခတ်မဲ့အခြေအနေ
ေရာတနအိကို12မိုင်လောက်သာရှိမယ်လို့ကြိုတင်ခန့်မှန်းထားတာတွေ့ရပါတယ်။အခုကြိုတင်တွေ့ရတဲ့ထူးခြားလာနိုင်တဲ့အခြေအနေတွေကိုလည်းအချိန်နဲ့တပြေးညီဆက်လက်စောင့်ကြည့်ပြီးတင်ဆက်ပေးသွားအောင်မှာဖြစ်ပါရဲ့ရှင်။ဘင်္ဂလားပင်လယ်တောင်ပိုင်းနဲ့အလဲပိုင်းပင်လယ်ပြင်မှာနိုမ15ရက်လောက်ကစတဲ့လီဘီယာနဲ့ရဝင်းမုန်တိုင်းငယ်တစ်ခုဖြစ်ပေါ်လာနိုင်တာကိုတွေ့ရပြီးမုန်တိုင်းငယ်တီနီယာရဲ့အင်အားခြေနေပေါ်မူတည်ပြီးဝန်းရနိုင်တဲ့အခြေအနေတွေကိုတွေ့ရတဲ့လောက်မှာနိုမ15ရက်က16ရက်တွေမှာစပြီးတနင်္လာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းနဲ့ရှမ်းပြည်နယ်ရှိပိုင်းကယားပြည်နယ်တွေမှာနေရာကွက်ပြီးမုန်ရနိုင်တဲ့အခြေအနေတွေတွေ့ရပါတယ်။နေပြည်တော်ပအဝင်အလဲပိုင်းဒေသတွေနဲ့ရခိုင်ပြည်နယ်တွက်တော်မိုးနှင်းငယ်ရွာနိုင်ပြီးမုန်ရနိုင်တဲ့အခြေအနေတွေကိုတော့ခုချိန်ထိမတွေ့မြင်ရသေးပါဘူးရှင်။ပရိသတ်များရှင်နေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်တည်းချိန်ပေပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချစ်ကြီးတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။